မျိုးဆက်သစ်သတင်းသမားများအတွက်ကိုကြီးကိုသွေးတောက်ပမှုမွမ်းမံမှုသင်တန်းကို Model Dr. တင်မိုးလွင်ဦးဆောင်ပြီးအခမဲ့ဖွင့်လှစ်ပေးမယ်လို့သိရပါတယ်။ဦးညီငယ်သတင်းပေးပို့ထားတာပါရှင်။ကျွန်တော်တို့စီစဉ်ပေးနေတဲ့ Talent Sun Modern Agency ကဦးဆောင်ပြီးတော့ကိုကြီးကိုသွေးတောက်ပမှုမွမ်းမံသင်တန်းကိုလာမယ့် Match လမှာဖွင့်လှစ်ပေးဖို့စီစဉ်နေပါတယ်။မီဒီယာနဲ့ဆက်ဆက်ပြီးပြုလုပ်တဲ့အခမ်းအနားပေါ်လည်းသတင်းတချို့မှာသတင်းမီဒီယာသမားတချို့ရဲ့ဝစားစင်မှုနဲ့နေပုံထိုင်ပုံပြောပုံဆိုပုံတွေပေါ်လည်းတင်းစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့ဒီသင်တန်းကိုဖွင့်လှစ်မှာဖြစ်ပါတယ်။ဒါကတော့ဒီသရုပ်ထမန်နိုင်ဖြစ်တဲ့တိုင်းပြည်ရဲ့ပညာရှင်တွေဖြစ်တဲ့ကြောင့်မလို့မမလို့တော့သူတို့ကိုပုံမှုပြီးတော့တောက်ပြောင်စေခြင်းနဲ့ပုံမှုပြီးတော့လေဒီပွဲလေတင်စေခြင်းတာပေါ့နော်။လောက်ကင်စာရွက်နေတဲ့အလုပ်ကတာဝန်ကြီးမားပြီးတော့ပညာရှင်အဆင့်ဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအဆင့်နဲ့ကိုက်ညီတဲ့သွားပုံလာပုံနေပုံထိုင်ပုံပုံစားပုံပြောဆိုပုံနောက်ပြီး question and answer မေးမြန်းနေဆိုရင်မေးမြန်းပုံလေးတွေပေါ့နော်။ဒါလေးတွေကကြတော့ဒီပွဲလေတင်တာတို့လူတော်တို့တာတို့တလူစကလုံးလေးတွေအနေထားလေးတွေပေါ့နော်။ဒါကြောင့်မလို့ music တစ်တွေအတွက်ကတော့အများကြီးတော့လိုအပ်တာတော့မဟုတ်ပါဘူး။ဒါပေမဲ့ international ဖြစ်လာမဲ့အချိန်ကိုကြိုတင်ပြီးတော့မှန်ပြီးတော့သူတို့ကိုကြိုတင်ပြီးတော့ ready ဖြစ်စေချင်တာပေါ့နော်အရန်လေးတော်ကြတယ်တော့ငယ်လေးငယ်ကြတယ်အရန်လေးတက်ကြွကြတယ်အဲ့ဒီမှာမှထပ်ပြီးတော့ဒီဟာလေးကို plus grooming လေးကို editor လုပ်ချင်တာပေါ့နော်အဲ့ဒီကိုကြီးကိုသွေးတောက်ပမှုမွမ်းမံတင်တဲ့ကိုရန်ကုန်မြို့မှာရှိတဲ့တော်ဝင်စင်တာမှာဖွင့်လှစ်မှာဖြစ်ပြီးတော့အမျိုးသမီးသတင်းသမားတွေအတွက်ဦးစားပေးဖွင့်လှစ်တာဖြစ်တယ်လို့သိရပါတယ်အမှုပညာဘက်ကိုနှွယ်တဲ့သတင်းသမားတွေကပို့ပြီးဝတ်ကြတယ်အဲ့လိုမျိုးတွေအမှန်တော့တို့ကတော့ဘယ်လိုပြောမလဲမင်းသမီးပုံစံ live ဖမ်းပြီးဝတ်တဲ့ပုံစံမျိုးပေါ့ဒါပေမဲ့အမှန်တော့မဝတ်သင့်ဘူးဆိုတော့ကိုယ့်ရဲ့ကိုယ်တင်ပေးမယ်ဆိုကလည်းကိုယ်မလေးစားဘူးအဲ့လိုမျိုးဖြစ်တယ်ပေါ့နော်တော်တော်များများမြင်မှုတယ်ကိုယ်မျက်စိရှိမှလည်းမြင်မှုတယ်ဒီလန်ကတော့ဖွင့်လာတော့ကောင်းပါတယ်ဒါပေမဲ့အရင်ကြီးဟိုမိတ်ကပ်ပြင်တာအစတင်မယ်ဆိုတော့တင်သမားတယောက်နေမယ်မိတ်ကပ်လည်းအလောက်ကြီးပြင်မှုတော့လုံမယ်တော့မထင်ဘူးကိုယ့်ကိုစမတ်ကြကြလေးဝတ်တယ်ဆိုရင်တော့အဆင်ပြေတယ်ပေါ့နော်ပြင်လည်းတင်လမ်းပြရချုံပြရတော့ကောင်းပါတယ်အဲ့ဒီတင်တဲ့အခမဲ့တင်တဲ့ဖြစ်ပြီးတင်တဲ့ကာလ9ရက်အချိန်ယူတင် जा ပေးမှာဖြစ်ပြီးတော့ဘယ်သူမှစိုးစင်ရေးပေးတယောက်နိုင်တယ်လို့မော်ရယ်တင်မိုးလွင်ကပြောပါတယ်ကျွန်တော်ညီကပါခင်ဗျာ